ပြီးတော့ပါဘူးအကျန့်ထည့်ပြီးသွားပြီဆိုတော့အချောကံနဲ့အချောကံပြီးရင်စတိကကံနဲ့စတိကကပ်ပြီးရင်ပစ္စည်းစင်မယ်ချောကတော့စောင်းလေးကိုရှိမယ်ဒီစောင်းလေးကိုသိရမယ်နောက်ဒီမှာဒီဟာလေးကိုပုံစံလေးကြည့်ကောင်းအောင်လုပ်ရမယ်ဒီအနာစောင်းတွေကိုအုံလိုက်ပြီးအချောကံရမယ်စတိကကပ်ဖို့အတွက်တားကိုယ်ပိုင်လေးညားမယ်ဒီပိုင်လေးပြီးသွားရင်စက်ပစ္စည်းဆင်းမယ်အပိုင်လေးကျမှာပြီခင်ဗျာMAH 30 ESC စနဘုမော်တာ180C 2280 kV ဒါတော့မယ်ဆာဘု1ဆာဘု2 okay အောက်ဆင်းမယ်